အာနာပါဝါရှိတဲ့သူတို့ချို့ရဲ့အညာကိုချုပ်ကင်နိုင်တဲ့ Jeffrey Epstein ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ရဲ့ channel လေးကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အခုတလောလူမှုကွန်ရက်ပေါ်မှာ hit ဖြစ်နေတဲ့ Jeffrey Epstein အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Jeffrey Epstein ဆိုတာကတော့နယူးယောက်မြို့မှာမွေးဖွားခဲ့တဲ့အမေရိကန်နိုင်ငံသားစစ်တစ်ယောက်ဖြစ်ပါတယ်သူဟာ1980ခုနှစ်အစောပိုင်းကာလတွေမှာတော့သူ့နာမည်နဲ့ကုမ္ပဏီတစ်ခုထူထောင်ခဲ့ပြီးဘီလီယံနာတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကိုဘန်နာရေးအကြံပေးဝန်ဆောင်မှုပေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီပြဿနာမရှိသေးပါဘူး။2000ခုနှစ်နောက်ပိုင်းမှာတော့ Epstein ကထိပ်တန်းသတင်းတွေကိုလင်ပိုင်းဆိုင်ရာဝန်ဆောင်မှုပေးတဲ့လုပ်ငန်းတစ်ခုကိုစတင်လုပ်ကိုင်ခဲ့ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကတော့အမေရိကန်နိုင်ငံမှာရှိတဲ့ငွေကြေးဆင်းရဲတဲ့မိန်းကလေးတွေကိုလင်ပိုင်းဆိုင်ရာလူကုန်ကူးဖို့အတွက်ပြစ်မှတ်ထားတာပါ။ပတ်စံဆင်းရဲတဲ့မိန်းကလေးအများစုကတော့ဆင်းရဲတဲ့ဒဏ်ကိုမခံနိုင်ကြလို့ငွေကြေးများများသာရမယ်ဆိုရင်ဘယ်လိုအလုံးမျိုးမဆိုလုံးမယ်ဆိုတဲ့အမေရိကန်မိန်းကလေးတွေကအများပြားရှိနေပါတယ်။ဒါနဲ့ပဲ Epstein ကသူဝယ်ထားတဲ့ကျွန်းမှာသူကိုပိုင်ဂျက်လီယဉ်နဲ့အတူအသက်မပြည့်သေးတဲ့မိန်းကလေးတွေကိုခေါ်သွားခဲ့ပြီးတော့လင်ပိုင်းဆိုင်ရာအမျက်ထုတ်ဖို့ကြိုးစားလာခဲ့ကြပါတယ်။တခါတလေမှာသတင်းမီဒီယာတွေမှာကလေးတွေကို Disney မှာမကြာခဏပျောက်တယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။အဲ့ဒီအချက်ကလည်း Epstein လက်ချက်နဲ့မကင်းပါဘူး။တချို့သောဘီလီယံနာတထေးတွေကအသက်မပြည့်သေးပဲငယ်ရွယ်တဲ့မိန်းကလေးတွေကိုမှကြိုက်နေတတ်ကြတဲ့လူတွေရှိပါတယ်။ဒါကြောင့်ပဲ Epstein ကမိန်းကလေးငယ်တွေကိုလိုချင်တာပေးပြီးတော့ဆွဲဆောင်စီယုံပြီးသူပိုင်တဲ့ကျုံးပေါ်ကိုခေါ်ယူလာခဲ့တာပဲဖြစ်ပါတယ်။အဲ့ဒီလိုနဲ့ပဲသူ့ရဲ့အလုပ်ကတဖြည်းဖြည်းနဲ့တွင်ကျယ်လာတဲ့အခါမှာတော့နိုင်ငံတကာကအရန်ချောအရန်လာပြီးငွေကြေးဆင်းရဲတဲ့မိန်းကလေးတွေကိုပါခေါ်နိုင်ခဲ့ပါတယ်။ Epstein နဲ့အဓိကပတ်သက်တဲ့လူတချို့ကတော့လက်ရှိအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့သမ္မတဟောင်းဘီလ်ကလင်တန်တို့ဖြစ်ပါတယ်။သူတို့ဟာ Epstein နဲ့တစ်ချိန်လုံးကရင်းနှီးနှီးကိုတီကျွမ်းခဲ့ကြပြီးတော့အပေးအယူကိစ္စတွေနဲ့ပတ်သက်မှုတွေရှိခဲ့ပါတယ်။သူတို့ပဲလားဆိုတော့မဟုတ်ပါဘူး။ Microsoft ကိုတည်ထောင်သူ Bill Gates, Black Hole နဲ့ပတ်သက်လာရင်အချက်အလက်တော်တော်များများကိုသိခဲ့တဲ့သိပ္ပံပညာရှင် Stephen Hawking တို့တောင် Epstein နဲ့ပတ်သက်မှုရှိခဲ့တဲ့ဖိုင်တွေကိုတွေ့လာရပါတယ်။အမေရိကန်နိုင်ငံဆိုတာလင်ကိစ္စနဲ့ပတ်သက်လာရင်လွတ်လပ်မှုရှိတဲ့တိုင်းပြည်ဖြစ်ပေမဲ့သက်18နှစ်မပြည့်သေးရင်တော့လင်ဆက်ဆံလို့မရပါဘူးနော်။ဒါဟာအလွန်ကိုပြင်းထန်တဲ့ပြစ်မှုမြောက်ပါတယ်။ Epstein ရဲ့ဇက်ရှုပ်ကဒါတင်မယ်လားဆိုတော့မဟုတ်ပါဘူး။သူ့ကျွန်းထဲမှာလူသားစားတဲ့ဗီဒီယိုတွေပါထွက်လာတဲ့အပြင်တကယ်ကိုရက်စက်တဲ့လူလို့တောင်တချို့သောလွေးလာသူတွေကဝေဖန်ထောက်ပြကြပါတယ်။လက်ရှိမှာတော့အမေရိကန်သမ္မတဟောင်းဘီလ်ကလင်တန်ကတရားရုံးမှာသူကိုယ်တိုင်သတင်းလောင်းတဲ့အတူအစစ်ဆေးခံနေပြီးတော့ရှင်းနေတွေရဲ့စစ်ဆေးချက်တွေကိုသူ့ဘက်ကမကျူးလွန်ခဲ့ကြောင်း Epstein နဲ့လွန်ခဲ့တဲ့နှစ်20လောက်ကလေးကပတ်သက်မှုမရှိတော့ကြောင်းအကြိမ်ကြိမ်ညင်းဆိုခဲ့ပါတယ်။မကြာခင်မှာဒေါ်နယ်ထရန့်ကိုလည်းစစ်ဆေးမေးမြန်းသွားမှာဖြစ်ပြီးတော့ Elon Musk နဲ့တခြားသောဘီလီယံနာပုဂ္ဂိုလ်တွေလည်းစောင့်ကြည့်ခံနေရတာပဲဖြစ်ပါတယ်။ကဲဒါဆိုရင်အမေရိကန်ဇက်ရှုပ်ကြီးကဘယ်လိုမျိုးတွေဆက်ဖြစ်လာမလဲဆိုတာကမ္ဘာစက်ကုံပိတ်ကားပေါ်မှာဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါနောက်ထပ်လည်းဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါအဆုံးထိကြည့်ရှုပေးလို့ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ